မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဒီဇင်ဘာလ4ရက်နေ့မှာထွက်ရှိလာတဲ့နေ့စဉ်ထုတ်သတင်းစာချန်နယ်တွေကကောင်းတို့ရရာစိတ်ဝင်စားဖို့ရသတင်းတွေကိုထုံထုံတင်ဆက်ဖတ်ကြားပေးမယ်အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီစီဇန်မှာတော့ကျွန်တော်ညီနေတဲ့အတူဘက်ခင်းနှင်းဖြူစိုးတို့ကတင်ဆက်ဖတ်ကြားပေးတော့မှာဖြစ်ပါတယ်ကဲကျွန်တော်ဒီနေ့ထွက်တဲ့เนาะဒီမျက်နှာဖုံးသတင်းလေးတော့ဘက်ခင်းနှင်းဖြူစိုးပဲအရင်ဖတ်ပေးပါအောင်เนาะဟုတ်ကဲ့ပါရှင်ဒီနေ့ထွက်တဲ့ဒီ Daily 11 Channel တွေကတန်မိုးနဲ့အင်ယာများမှာအခြေခံပြည်သူများလက်လန်းမမီသည့်ဈေးနှုန်းများဖြစ်နေ၍ပြည်တွင်းနိုင်ငံသားပန်များနှင့်ချိတ်ဆက်ကနှစ်20အထိချင်းငွေစနစ်ဖြင့်ဝယ်ယူခွင့်ပြုရန်ရန်ကုန်တိုင်းဒေသကြီးလွှတ်တော်တွင်အဆိုတင်သွင်းဆိုတဲ့သတင်းမှာနောက်ပြီးတော့ဒီစန်တော်ချိန်ဒေးလီမှာပါတဲ့ Federal ပြည်ထောင်စုတက်မတော်ဖွဲ့စည်းကြောင်းကြေညာဆိုတဲ့သတင်းမှာနောက်ထပ်ဒီ Democracy Today မှာပါတဲ့လာမည့်ဘဏ္ဍာနှစ်တွင်တောင်မွေလန်းစုံ၊ရှစ်မိုင်လန်းစုံနှင့်ကုန်းကိုင်းလန်းစုံနေရာများ၌ဂုံးကြော်တရားများတည်ဆောက်မည်ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်။ဟုတ်ကဲ့ကိုဘောကနောက်ထပ်ပါများထပ်ပြီးဖတ်ပြချင်တယ်မသိရှင်။ကျွန်တော်စီမောဒီမှာဒီ The Boys သတင်းစာပါပဲ။အိဒါအော်ဝကျွန်တော်အရင်ဖတ်ပြပါမယ်။စာမျက်နှာ6မှာတော့ဒုတ်တီလာကင်းဝေးရီတာနာရောဤအသက်သည်ဝီနီးဖြစ်ကြောင်းရဟန်းတော်များသည်ဝီနီးတရားတော်အတိုင်းတီလာတိတ်ခါကိုမထိန်သိမ်းမစောင့်ရှောက်ပဲဆယ်ပါတီလာဆောင်ထဲယုံမြဖြစ်တနန်းဝပြင်းနေတော်လဲဖះရှင်အစိုးမဩဝါဒများမဟုတ်တော့ကြောင့်တသနာပါတဲ့ယတိပြိဘုံများသာဖြစ်ကြောင်းဝိနယောနာမတသနတ္တအာယုဟုတဲ့ဖះရှင်ကဟောကြားတော်မူခဲ့ပါသည်အတိတ်ဘဝမှာဝိနည်းတရားတော်သည်တသနာတော်၏အသက်ဟူ၍ဖြစ်သည်ဆိုပြီးဒါရဟန်းရဲ့တီလာပေါ့နော်တီလာနဲ့ဒီကျုံဝင်လို့ဝိနည်းပေါ့နော်ကျွန်တော်လူတွေမှာကျုံပေါ့ဝိနည်းဆိုပြီးတော့ဒီမှာပြောတာပေါ့နော်ဆိုရှယ်ကွန်ရက်များထွန်းကားလာသည့်ခေတ်တွင်လည်း Facebook ကဲ့သို့သောအွန်လိုင်းပေါ်တွင်ရဟန်းဝိယုံဝင်ပြီးပေါက်ကေကလုံနေကြသည့်ပုံများမကြာခဏတွေ့မြင်ရသည်တဲ့ရွေချက်ရှိရှိလုံသည်ဖြစ်စေသာသနာတော်ကိုညှိုးနွမ်းစေလိုသောကြောင့်လုံသည်ဖြစ်စေလက်တွေ့သာသနာတော်တွင်ပြိဖို့တွင်မြင်များများနေသည့်တည်းဆိုခြင်းအားပြန်လည်စမ်းစစ်ရလိုပါသည်အဲ့တော့ဒီမှာစိတ်ရည်ရဖတ်ပြပါမယ်သာသနာတော်အတွင်းသို့ဝင်ရောက်လာသည့်ရဟန်းများသည့်အနေအဆားထောင်သောကြောင့်လည်းဝင်းနေစီဆိုသည့်သဘောတရားများထုံးကားလာလျှင်ဝင်းဒီတော်အတိုင်းမကျင့်ကြံနိုင်သောသူများကိုရဟန်းအဖြစ်လက်ခံထားလျှင်ထုတ်တီလာရဟန်းများပေါများလာမည်သာဖြစ်သည်ရဟန်းသည်ရဟန်းလို့ရဟန်းအကျင့်ကိုကျင့်မှသာလျှင်ရဟန်းဆက်စစ်များဖြင့်ကိုးကွယ်လိုသူများ၏စိတ်ကိုကျင့်လင်းစေနိုင်မည်ဖြစ်သည်တဲ့နိုင်ငံရေးတွင်လည်းဝင်းပြီးလှုပ်သာသနာပရိပခများဖြစ်စဉ်ရဲ့အဟောပြောများနှင့်ဝင်းရှုပ်လူတို့ကျင့်သလိုကျင့်လူတွေပြောသလိုပြောလူတွေနေသလိုနေလူတွေကြားတဲ့လူနှစ်ခွဲမရသောရဟန်းတူရဟန်းရောင်ဒုတ်တိလာများရှိနေခြင်းကြောင့်နဲ့ဝါဝါမြင်တဲ့ဥတင်ခြင်းတဲ့သူများမှလည်းစိတ်ဆင်းရဲရသည်တဲ့အဲဒီမှာနောက်ဆုံးပိုက်မှာတော့ဘာသာတရားသည်တဲ့လူသားကို၎င်းနိုင်ငံကို၎င်းထိန်းချုပ်ပြုပြရတဲ့အရေးပါသည်ဟုလက်ခံပြီးအတွန်းရှည်စေလိုလည်းဒုတ်တိလာများကိုတိုက်ဖြတ်ခြင်းဖြစ်သောကုစား၍ရနိုင်မည်ထင်သည်ဆိုပြီးတော့နော်ဒါတော့ဒီရဟန်းတော်ရဲ့တိလာပေါ့နော်နောက်ဝင်းဤအကြောင်းရေးတာဖြစ်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အမအခုဒီရွေးထားတဲ့ရင်ကအကိုကုနာဖတ်ပြတဲ့ရင်လည်းတော့ဆက်ဆက်မှုတော့ရှိရဲ့အကိုဒီဘာသာရေးတဲ့ရင်ပဲပေါ့နော်ဒီတန်ခါအတုနဲ့သာသနာအရေးချုံအလှူခံသူများကိုဖမ်းဆီးမိစီမံချက်စတင်ဆိုတဲ့တဲ့ရင်လေးပါဟုတ်ကဲ့ဒီရန်ကုန်မြို့ရင်သာသနာအတုရောင်များနဲ့သာသနာအရေးချုံပြီးအလှူခံတောင်းရန်နေသူများဖမ်းဆီးစစ်ဆေးမှုကိုဒီဇင်ဘာ3ရက်နေ့ကနေပြီးတော့စတင်ပြီးစီမံချက်နဲ့လှုပ်ဆောင်နေတယ်ဆိုပြီးတော့ဖော်ပြထားပါတယ်နိုင်ငံတော်တန်ခါမဟာနာယကဤစီမံချက်ဖြင့်လှုပ်ဆောင်နေခြင်းဖြစ်ပြီးစတင်ဖန်ဆီးသည့်နေ့တွင်ကမာရွတ်မြို့နယ်၌တီလာရှင်အတူရောက်နှစ်ပါးနှင့်သာသနာအရေးချုံတောင်းရည်နေသူအမျိုးသမီးတို့ကိုဖန်ဆီးရရှိခဲ့ပါတယ်တဲ့ဒီဒီဇင်ဘာ3ရက်နေ့နေ့အတွင်းမှာတော့ကမာရွတ်မြို့နယ်အတွင်းမှာရှိတဲ့တန်ခါအတူရောက်များနဲ့တန်ခါအရေးချုံပြီးအလူကန်တောင်းရည်နေသူများကိုကမာရွတ်မြို့နယ်ရှိကျောင်းတိုက်တန်ခါတော်များကအဖွဲ့လေးဖွဲ့ခဲ့ပြီးတော့နေရာလေးနေရာမှာဖန်ဆီးစစ်ဆေးမှုတွေပြုလုပ်ခဲ့တယ်ဆိုပြီးဖော်ပြထားပါတယ်ကမာရွတ်မြို့နယ်ဥက္ကဋ္ဌဒီထန်းတပင်ကျောင်းတိုင်းဆရာတော်ဦးတော်ဘာနာကတော့မနေ့ကကျောင်းတိုင်းမရှိတဲ့သီလရှင်တစ်ပါးတွေ့တယ်တဲ့ညနေမှာလည်းသီလရှင်လေးတစ်ပါးတွေ့တယ်မိကြီးတော့ကျောင်းတိုင်းတွေကိုမပြောနိုင်ဘူးတဲ့အဲ့ဒါနဲ့ပဲဝန်ခံချက်တွေတောင်းပြီးပြန်လွှတ်လိုက်ပါတယ်တဲ့ပထမဆုံးအကြိမ်ဆိုတော့ဖမ်းဆီးတာတွေတော့မလုပ်သေးပါဘူးဒုတိယတစ်ကြိမ်ထပ်တွေ့ရင်တော့ဖမ်းတော့မှာပါနောက်ပြီးလမ်းမှာမတင်ကားတဲ့တန်ခါတွေတွေ့ရင်လည်းစစ်ဆေးသွားမယ်အချိန်မရှိလက်ဖက်ရည်ဆိုင်တွေထိုင်နေတာတွေကိုလည်းစစ်ဆေးသွားပါမယ်ဆိုပြီးတော့သူကပြောထားပါတယ်အဲ့တော့ကျွန်တော်ဒီမှာဒီမြန်မာ post global သတင်းဂျာနယ်ရေပေါ့နော်ဒီမှာချက်ဖို့ကကြီးမှာရေးထားသတင်းပုတ်ဖတ်ပြပါမယ်စစ်တပ်ရဲ့ထိန်းချုပ်မှုအောက်မှာရှိနေသေးတဲ့မြန်မာနဲ့နှစ်နိုင်ငံစီးရေးဆန်ရဆက်ဆံရမယ့်အချိန်မကြသေးဘူးလို့အမေရိကန်ရေတပ်ဦးစီးချုပ်ပြောဆိုပြီးတော့နော်သူကကိုးကားပြီးရေးတာပေါ့နော်ဒီ
business standard သတင်းစာရဲ့ဒီဒီစမာတော့တော့နေမှာဖော်ပြထားတဲ့ဒီသတင်းမှာဖော်ပြထားတယ်ဗောနော်အဲ့ဒါကိုကောက်ရေးတာဖြစ်ပါတယ်မြန်မာနိုင်ငံရေးပြုပြင်ပြောင်းလဲလုပ်ငန်းစဉ်အခြေအနေရတဲ့ဒါဟာအမေရိကန်ရဲ့သမတ်ရိုးကြမဟုတ်တဲ့အကဲဖြတ်မှုတစ်ခုဖြစ်ပါတယ်ဆိုပြီးတော့ဒီရတက်ဦးစီးချုပ် Harry Harris ကဒီဒီစမာ20ရက်နေ့ကဗောနော်အမေရိကန်အထက်လွှတ်တော်ရဲ့မော်ရရေးရကြားနာမှုတစ်ခုမှာစာနဲ့ရေးသားပေးပို့ခဲ့တာတဲ့တင်ပြခဲ့ရဗောနော်မြန်မာနိုင်ငံမှာစစ်တပ်အုပ်ချုပ်ရေးကနေဒီမိုကရေစီနိုင်ငံဖြစ်ပြောင်းလဲရေးဟာသမ္မတဥဘာမားရဲ့နိုင်ငံရေးရာမူဝါဒရင်မှတ်ချက်ဖြစ်ပြီးလွန်ခဲ့တဲ့3နှစ်တာကာလအတွင်းမှာကန့်သက်ဓာတ်မြင့်ချက်တချို့ကိုဖြေလျော့ပေးခဲ့ပါတယ်။ဒါပေမဲ့စစ်ဆိုးရရေးဆွဲခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုမပြောင်းလဲနိုင်သေးပါဘူး။ပြီးခဲ့တဲ့လကဥဘာမားမြန်မာနိုင်ငံခီးစဉ်အတွင်းမှာလည်းမြန်မာနိုင်ငံပြောင်းလဲရေးဟာနှွေးကွေးနေပြီးနောက်ကျောင်းကိုတော့မှပြန်လှည့်နေရလို့ဒီပြောကြားခဲ့ပါတယ်။မေဂါစစ်တပ်ရဲ့မြန်မာစစ်တပ်တို့ရဲ့ဆက်ဆံရေးတိုးမြင့်နိုင်ခဲ့ရေးမြန်မာစစ်ဘုတ်ချုပ်ကြီးတွေကိုအရက်ဖက်အုပ်ချုပ်ရေးကိုတိုးတက်ဆောင်ရွက်ဖို့တိုက်တွန်းအားပေးလိမ့်မယ်ဆိုတဲ့ယူဆကိုအမေရိကန်အစိုးရဘက်မှအငင်းခုန်ဖြစ်ခဲ့တယ်။ဒါပေမဲ့တုံ့ပြန်မှုတွေရပ်တန့်မဲ့ဖို့အကန့်အသတ်တွေအများကြီးရှိနေပါတယ်။ဆိုပြီးဒီမှာတော့ရေးထားပါတယ်။ဒီမှာသူ့ရဲ့ပြောရလေးရတော့အခွင့်အလမ်းတွေရှောက်ဖွေနေခြင်းနဲ့သူ့ရဲ့ဂတိထားရှိမှုနဲ့အပြန်အလှန်ဖြစ်တဲ့တစ်ဆင့်မြေတစ်ဆင့်ချင်းကပ်မှုဟာဒီမိုကရေစီပြောင်းလဲရေးကိုကူညီနိုင်ပါလိမ့်မယ်ဆိုဟာရီကပြောထားပါတော့နော်။တော့အဲ့တော့စစ်တဲ့ထင်းချုပ်အောက်မှာရှိနေသေးရဲ့ဆိုပြီးတော့လဲသူတို့ကတော့ဒီမှာပြောထားတော့မှာဗျာเนาะအခြေအနေဒီ၄နှစ်ကျော်ပြီဆိုပဲလဲဟုတ်ကဲ့ဟုတ်ကဲ့နောက်ထပ်ညီမကဒီမြောက်ရီနေ့စဉ်သတင်းစာမှာပါတယ်ပေါ့เนาะဒီထုတ်ပြန်ချက်လေးတစ်ခုဖတ်ပြချင်ပါတယ်ဒီအမျိုးသားပြည်လည်စီလုံးညီညွတ်ရေးကိုတိဆောက်နေသည့်အချိန်ကာလနိုင်ငံရေးပါတီများအနေဖြင့်သတင်းအခြေမြင့်များကိုစီစစ်အတည်ပြုပြီးမှပြောရလိုအပ်ဆိုရဒီကောင်းစဉ်နေပေါ့เนาะဒီပြည်အောင်စုသမ္မတမြန်မာနိုင်ငံเนาะသတင်းထုတ်ပြန်ရေးအဖွဲ့ကဒီဒီဇင်ဘာလ4ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်ထုတ်ပြန်ထားတဲ့သတင်းထုတ်ပြန်ချက်ကတော့ဒီ2014ခုနှစ်နိုဝင်ဘာ25ရက်နေ့တွင်ကျင်းပတဲ့ပထမအကြိမ်ပြည်ထောင်စုလွှတ်တော်17ကြိမ်မြောက်အစည်းအဝေးကပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပဲခူးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်30ကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမြင့်ထွန်းတင်သွင်းခဲ့တဲ့6ပွင့်ဆိုင်တွေ့ဆုံဆွေးနွေးရန်အရေးကြီးအဆိုကိုအတည်ပြုခဲ့ပါတယ်ရင်းအစုံနဲ့ဆက်လင်းပြီးတော့နိုင်ငံရေးပါတီများအတွင်း၌၎င်းပြည်သူများအတွင်း၌၎င်းကွဲပြားခြားနားသည့်သဘောထားများကိုထုတ်ဖော်ပြောကြားလျက်ရှိပြီးသတင်းမီဒီယာများကလည်းအဆိုပါဆွေးနွေးပြောကြားချက်များကိုဖော်ပြလျက်ရှိပါတယ်ဒီမိုကရေစီလူ့အဖွဲ့အစည်းတွင်ကွဲပြားခြားနားသည့်အမြင်သဘောထားများကိုထုတ်ဖော်ပြောကြားသည်မှာတဲ့ကြိုဆိုရမည့်အချက်ဖြစ်ပါတယ်ဒါပေမဲ့နိုင်ငံရေးပါတီအချို့ကတာဝန်ရှိသူများက၎င်းတို့ရဲ့အမြင်သဘောထားများကိုထုတ်ဖော်ပြောကြားရရင်နိုင်ငံတော်သမ္မတပြောကြားခြင်းမရှိတဲ့ဇာတ်ကားတွေကိုနိုင်ငံတော်သမ္မတပြောကြားတဲ့ကဲ့သို့၎င်း၎င်းတို့နဲ့ကွဲပြားခြားနားတဲ့အမြင်ရှိသူများကိုပုံကိုရဲ့အရာထိုးနှက်တိုက်ခိုက်ရာစကားလုံးများကို၎င်းသုံးဆွဲလာသည်ကိုတွေ့ရှိရတဲ့အတွက်ယနေ့အချိန်ကာလသည်အမျိုးသားပြည်လည်စီလုံးညီညွတ်ရေးကိုတိဆောက်နေတဲ့အချိန်ကာလဖြစ်တဲ့အတွက်ဒီနိုင်ငံရေးပါတီများအနေနဲ့သတင်းအခြေအမြင်များကိုစီစစ်အတည်ပြုပြီးမှပြောဆိုရနှင့်အခြားပုံကိုနှင့်အဖွဲ့အစည်းများ၏အခွင့်အရေးနှင့်ဂုဏ်သိက္ခာကိုအလေးထားရန်လိုအပ်မည်ဖြစ်ပါကြောင်းသတင်းထုတ်ပြန်အပ်ပါတယ်ဆိုပြီးတော့ဒီသတင်းထုတ်ပြန်ထားတယ်ဗျ။ဒါဒီကျွန်တော်တို့သတင်းမီဒီယာရဲ့ source တွေပေါ့နော်။သတင်းရင်းမြစ်တွေကိုအဲ့တော့ကျွန်တော်အနေနဲ့ရောဒီမှာ Daily Level သတင်းစာဟာပါတဲ့ကာတွန်းလေးတစ်ပုဒ်နဲ့ပဲဒီမှာအဆုံးသတ်လိုက်အောင်နော်။ကျွန်တော်ဒီမှာစာမျက်နှာ16မှာပေါ့နော်။ဒီမှာလူ2ယောက်ပေါ့။လူ2ယောက်ရှိရဲ့တယောက်ကတော့ပန်းကွေပုံစံမျိုးတစ်ခုကိုင်းထားတယ်ပေါ့နော်။အဲ့ဒါနဲ့တယောက်ကပြောတယ်ဟာဟာတဲ့။ပန်းကွေကြီးနဲ့ဘာလို့ဖို့လဲ။နောက်တစ်ယောက်က6ပွင့်လဲနဲ6ပွင့်လဲနဲဆိုလို့တဲ့။ပန်းကိုကြီးကင်ပြီးတော့သူကပြောလိုက်တယ်ဗောနော်ဟုတ်ကဲ့အဲ့တော့ကျွန်တော်ဟုတ်ရေဘယ်နဲ့ပွင့်လဲဗောဒီမှာဒါတော့အားလုံးလည်းသဘောပေါက်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော်ဒီကာတွန်းလေးနဲ့ပဲနေ့စဉ်ထွက်ရှိလာတဲ့သတင်းစာချန်နယ်တွေကကောင်းလို့ရရစိတ်ဝင်စားဖို့ရသတင်းတွေကိုထုတ်လုပ်တင်ဆက်ဖတ်ကြားပေးတဲ့အစီအစဉ်ပထမပိုင်းဒီမှာပဲပြည့်စုံပြီဖြစ်ပါတယ်ကြည့်ရှုအားပေးတဲ့ပရိသတ်တွေကိုထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်